Mình là bác sĩ, xuyên ngô yên phát studio season hà lý bình lý chơi dù lại bác sĩ. Phát studio season hà sâu yên, nàng ngàn gà tâm mẹ computer đấy, thú cháy nền nền lý trang ngũ, bây tế chí gùm nhà ở bí tòa mẹ season khu bếp thiệp bác sĩ. Tí nế, nụy mà là sát tiền nền gà rô, xin nghe tâm mẹ nhà đuổi, xin chí nguyên giá cao nế, xin nghe đi bếp thiệp bác sĩ. Xin nghe đế gù, sát tiền sát là thang gô yà gô sát tông ngũ nế đuổi, à thí chàng sàn bì mẹ, à bíu tố mô sao nế, nàng chên tắc tố mà trong nam nhà gà, tụi đuổi phô mẹ xì chàng ngũ, ngũ chuyên nế mẹ xa, တကူရဲဖြစ်ခြင်းကိုဂွန်ပြူရန်ဆုံးဖြတ်ခဲ့ကြတယ်လို့ဆိုပါတယ်။တကူရဲ့နေထိုင်ခြင်းကိုစန့်ခြင်းနဲ့ဖလာတိုင်းတီအခမ်းအနားဟာတရုတ်နိုင်ငံတဝန်းရှိတက္ကသိုလ်များတွင်ပြန်လည်ရရှိပါတယ်။ဒါကြောင့်တကူရဲ့တမမများကတကူရဲဖြစ်ခြင်းကိုဂုဏ်ယူဖို့စင်ငယ်နေဆိုတဲ့အားလျက်တစ်ခုဖြစ်တမက်ခဲလို့သိရပါတယ်။ တရုတ်နိုင်ငံတဝန်းရှိတကူရဲ့တမမများဟာဆိုရင်အရသာရှိသောညစာများစားကြပြီးမိမိအတွက်မိမိဘာသာကုန်ပစ္စည်းများကိုပျော်ပျော်ရွှင်ရွှင်ဝယ်ယူကြတဲ့တရားဝင်မဟုတ်သောပျော်ရွှင်ဝယ်အားလျက်ဖြစ်ခင်းမြန်စွာကြီးထွားပြန့်နှံ့ခဲ့တယ်လို့သိရပါတယ်။စင်ငယ်တေးဟာကမ္ဘာပေါ်တွင်အမျက်အစွန်းရှိဆုံးအွန်လိုင်းဈေးဝယ်အားလျက်ဖြစ်လာပြီး2019ခုနှစ်တွင်ရောင်းအား ดอลลาร์25ล้านบิลเลียนที่ยောက်ရှိလာခဲ့တယ်လို့လည်းသိရပါတယ်ရှင်။ချစ်တဲ့စင်ငယ်ပရိသတ်ကြီးရှင်စင်ငယ်နေ့မှာကိုလိုချင်တဲ့ပစ္စည်းကိုစားချင်တဲ့အစားအစာကိုကိုပ္ပဆိုင်တဲ့ကိုဝယ်စားပြီးဂုဏ်ယူလိုက်ကြပါစို့ရှင်။အကြောင်းညွှန်ပြလို့စင်ငယ်သမားဖြစ်ခဲ့မယ်ဆိုရင်လေဒီနေ့စင်ငယ်ဒီဆိုတဲ့အစီအစဉ်လေးကိုမျှဝေလိုက်ကြရအောင်နော်။ပရိသတ်ကြီးရေဒီနေ့မှာတော့မေးလေးကစင်ငယ
နေနှုတ်ဆက်လိုက်ပါရစေ။